QuickVue COVID-19 ကိုယ်တိုင်စမ်းသပ်စစ်ဆေးမှုကိုဘယ်လိုအသုံးပြုသနည်းမစတင်မီလက်ကိုတေချာဆေးကြောပြီးလက်ချောက်ရန်တေချာပါစေ box ကိုဖွင့်ပါတင်စမ်းသပ်မှုခေတ်အစုံတွင်စမ်းသပ်မှုနှစ်ခုပါစီသည် tubes ပိုက်ဘူးနှစ်ခုပိုက်ဘူးကင်ဆောင်တီဟာနှစ်ခု swab ဂွန်လိပ်နှစ်ခုနဲ့ test strip စမ်းသပ်မှုအချောင်းတွင်နှစ်ခုပါစီလိမ့်မည်ပိုက်ဘူးကိုပိုက်ဘူးကင်ဆောင်တီဟာတွင်ထည့်ပြီးအဖုံးကိုဖယ်ရှားပါအထုပ်ပတ်ထားသည့် swab ဂွန်လိပ်ကိုဖယ်ရှားပါ swab ဂွန်လိပ်အစုံကိုမထိစေရန်သတိထားပါswab ဂွန်လိပ်ကိုနှာခေါင်းပေါက်တဲ့သို့ညင်သာစွာထည့်ပါတင်းနှာခေါင်းအတွင်းပိုင်းကို swab ဂွန်လိပ်နဲ့အနည်းဆုံး၄ချိန်ဆက်ဝိုင်းပုံအဝိုင်းပုံစံဖြင့်အခိုင်အမာစွာပို့တိုက်ပေးပါဤပုံစံအတိုင်းတင်ဤအခြားနှာခေါင်းပေါက်ကိုပြန်လုပ်ပါ swab ဂွန်လိပ်ကိုပိုက်ဘူးအတွင်းထဲကအောက်ခြေထိအောင်တေချာအောင်ထားပါအရေထဲတွင်၄ချိန်မွေပါ swab ဂွန်လိပ်ကိုအရေထဲမှာ10မိနစ်လောက်ထားပါအရေများကိုတတ်နိုင်သလောက်ညှစ်ထုတ်ပြီးပိုက်ဘူးအတွင်းပိုင်းနံရံကိုပုတ်တိုက်ခြင်းဖြင့် swab ဂွန်လိပ်ကိုပိုက်ဘူးထဲမှဖယ်ရှားပါ swab ဂွန်လိပ်ကိုအမိုက်ပုံထဲပစ်ထည့်လိုက်ပါ test strips စမ်းသပ်အချောင်းကိုဖွင့်ပါအောက်တို့ညွှန်ပြသောများဖြင့်စမ်းသပ်ထားသော test strip စမ်းသပ်အချောင်းကိုပိုက်ဘူးအတွင်းထဲထည့်ပါ test strips စမ်းသပ်အချောင်းကိုပိုက်ဘူးထဲတွင်10မိနစ်ထားပါ test strip စမ်းသပ်အချောင်းကိုပိုက်ဘူးထဲမှဖယ်ရှားပါ negative အနုတ်လက္ခဏာစစ်ဆေးမှုရလဒ်ဆိုလိုဒီမှာတင့်တွင် COVID မရှိပါကအပြာရောင်မြင်းချောင်းသာပြသမည်ဖြစ်ပြီးပန်းရောင်မြင်းချောင်းမရှိပါ COVID ရှိရင်အပြာရောင်လိုင်းနာကအပြာရောင်လိုင်းနဲ့ပန်းရောင်မြင်းချောင်းနှစ်ခုရှိမယ်အနီးကပ်ကြည့်ပါအလွန်သေးငယ်သောပန်းရောင်စမ်းသပ်မြင်းနဲ့အပြာရောင်မြင်းသည် positive ပိုးတွေ့ရှိသည့်ရလဒ်တစ်ခုပင်ဖြစ်သည်ဤအရာအလုံးသည် COVID အတွက် positive ပိုးတွေ့ရှိသည့်စမ်းသပ်မှု၏ဥပမာများဖြစ်သည်တင်ပြီးသွားသောအခါအသုံးပြုပြီးသောပစ္စည်းအစုံလင်ကိုအမိုက်ပုံထဲစွန့်ပစ်လိုက်ပါအကယ်၍တင်ဤစစ်ဆေးမှုသည် positive ပိုးတွေ့ရှိသည့်လက္ခဏာဖြင့်ဖြစ်ပေါ်လာပါကကျေးဇူးပြု၍ USCRI တို့စစ်တုံညနှင့်655 1963 AALV တို့စစ်တုံညနှင့်985 3136သို့မဟုတ်211ကိုခေါ်ဆိုပါ